မင်္ဂလာပါဘီရင်ပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခန်းအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့ပမခဒေါက်တာမီမီပြည့်ပတ်ဖြစ်ပါတယ်ဗျဆွေးနွေးမယ့်အကြောင်းအရာတော့ကျွန်တော်ပြီးခဲ့တဲ့သတင်းနှစ်ပတ်လောက်အတွင်းဒီမြန်မာနိုင်ငံရဲ့စည်ရေးနိုင်ငံရဲ့ထူးခြားမှုအခြေအနေပေါ့ဒီအကြောင်းဆွေးနွေးတော့ကိုဖြစ်ပါတယ်ဗျဆိုမင်္ဂလာဗျဒေါက်တာမီမီโอเคมิงลาပါရှင်ကျမမစခင်ပါอินเทอร์วิวမစဟုတ်ခင်ကျမ disclaimer လေးပြောဖို့လိုအပ်ပါတယ်ကျမဒီနေ့သုံးသပ်သွားတဲ့ဥစ္စာတွေပြောသွားတဲ့ဥစ္စာတွေအားလုံးကကျမပုဂ္ဂိုလ်တစ်ယောက်အနေနဲ့ပြောတာပါဘယ်အဖွဲ့ကမှကိုစားပြုပြီးတော့ပြောတာမဟုတ်ပါဘူးလို့ပြောချင်ပါတယ်ဟုတ်ကဲ့ဗျဟုတ်ဆိုတော့ပထမဆုံးတော့ကျွန်တော်ပြီးခဲ့တဲ့ပိုင်းအင်တာဗျူးလို့တော့ပြောလို့ရမှာเนาะပြီးခဲ့တဲ့ဘက်ကကျွန်တော်ဏီတန်းမှာပြောတာကဟိုတိုက်ပွဲတွေကနေဆမ်းမှာဖြစ်နေတယ်ပေါ့နော်ကျွန်တော်ရှမ်းမြောက်လို့ရခိုင်လို့ကချင်လို့ကရင်လို့အနေပြည်တော်နဲ့ရန်ကုန်လို့မန္တလေးလို့အေးဆေးပဲစစ်ကောင်စီတွေဟိုသွားဒီသွားဘာမှဖြစ်တယ်လို့လုပ်ပြနေတယ်လို့ကျွန်တော်ပြောမိတယ်ပေါ့နော်ဆိုတော့အဲ့ဒါသိမကြဘူးကျွန်တော်မှဏီပြည်တော် drone နဲ့ကျဲတာတို့မော်လမြိုင်တို့မေမျိုးတို့အခုပြီးခဲ့တဲ့ရက်ပိုင်းမှာ drone စစ်စင်ကြီးကတော်တော်ကြီးဖြစ်သွားတယ်ဗျဆိုတော့အခုကဒီနေဆပ်ပြင်နေပြီတော့မှာပါမလို့ချုံတဲ့သဘောမျိုးဖြစ်လာတာအဲ့ဒါကိုဟိုပြန်ပြောပြောအဲ့ဒီဥစ္စာကျမပြောစီချင်တာလားဟုတ်အဲ့ဒီဥစ္စာကတော့ကျမအတွက်တော့ဟိုနေဒီအော်တင်တဲ့ဥစ္စာတခုမဟုတ်ပါဘူးဒါ expected ပါကျမတို့ဒီလိုပဲခံမှန်းနာပါတယ်ဒီဥစ္စာဖြည်းဖြည်းနဲ့ပေါ့နော်နေပြီးတော့နောက်ရောက်လာပြီးတော့ဒီလိုမျိုးအဲလုပ်နေတာနောက်ပြီးတော့ကျမအရင်တော့ကကျမပြောသွားတယ်နဲ့တူတယ်ဒီ urban area မှာဒီမြို့ကြီးတွေမှာကျတော့နည်းနည်းလေးဒီလိုမျိုးဗါလဲဒီဟိုနေမြို့ပြင်မှာတခြားနေရာတွေမှာဖြစ်နေတယ်လို့မျိုးအဲ့လိုမျိုးတိုက်လို့မရဘူးဒီဥစ္စာ urban warfare ပေါ့နော်ဆိုတော့အဲ့ဒီဥစ္စာတမျိုးဆိုတော့ဒီတခြားနေရာမှာဖြစ်နေတာနဲ့ရန်ကုန်မှာဖြစ်မဲ့ဥစ္စာနဲ့နေပြီးတော့အဲ့ဒီဥစ္စာနည်းနည်းလေးတိုက်စစ်တိုက်တဲ့နေရာနည်းနည်းကွာခြားရပေါ့လေဘာကွာခြားပေမဲ့လေဒီဥစ္စာတကယ်မဖြစ်ဘူးလို့ပြောလို့မရဘူးဆိုတော့ဒီဟိုမြို့ကြီးတွေမှာကျတော့ underground နောက်ပြီးတော့ UG တွေနောက်ပြီးတော့ဟိုနေပေါ့နော်ပျောက်ကြားနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ဟုတ်အဲ့လိုမျိုးနည်းပညာတွေနည်းဗျူဟာတွေတုံးပါတယ်လို့ပြောလို့ရပါတယ်ဟုတ်ဆမတူဘောဟုတ်ဆိုအဓိကကတော့အခုနေပြည်တော်ပေါ့နော်မေမျိုးလည်းတူတူပါပဲသူတို့ဒီသူတို့ရဲ့အရေးကြီးတဲ့နေရာတွေတေချာဘယ်လိုလွချွေးစနစ်တေချာလုပ်ထားတာပေါ့အခုနေပြည်တော် drone တွေဝင်သွားတော့သူတို့လွချွေးဆိုတာတကယ်ကသူတို့ပြောသလောက်မဟုတ်ဘူးလို့ထင်ရတာပေါ့စတားပြောနေတာတွေကအဲ့ဒါ drone ပေါ့အဓိကနည်းပညာပေါ့ဘယ်လိုမြင်လဲဗျာအခုလူငယ်တွေရဲ့ဘယ်လိုပြောမလဲဒီနေ့ဖန်တီးမှုလားဟုတ်ကဲ့နည်းပညာကလည်းဗာလေတော်လှန်ရေးဘက်ကပို့ပြီးတော့တိုးတက်လာတယ်အဲ့လိုအားကောင်းလာတယ်လို့ပြောလို့ရတယ်ဒါပေမဲ့နည်းပညာတဲ့ကိုဒီ drone နည်းပညာပေါ့နော်လူတွေအားလုံးကလည်း drone ဆိုတော့ drone နည်းပညာကိုသူတို့ပို့ပြီးတော့ technology ကိုပို့ပြီးတော့ဦးစားပေးတယ်အမှန်မှာတော့ drone ရှိပြီးတော့ဒီ intelligence ကောင်းကောင်းမရှိရင်လည်းဒီဥစ္စာတိုက်တဲ့အခါမှာထိရောက်စွာမတိုက်နိုင်ဘူးကျမဘာတွေ့လဲဆိုသူတို့ရဲ့ဒီ intelligence operation ပေါ့နော် intelligence gathering เนี่ยပို့ပြီးတော့အားကောင်းလာတာတွေ့ရတယ်ပို့ပြီးတော့တိုးတက်လာတာတွေ့ရတယ်เนาะဒီတော်လိုင်းရေးဘက်ကနောက်ပြီးတော့အဲ့ဒီ drone တွေလုတ်သွားတဲ့အခါမှာလေသူက joint operation တွေတယောက်နဲ့တဖွဲ့တွေတော်တော်များများပူးပေါင်းဆောင်ရွက်သွားတယ်ဆိုတော့ဒီဥစ္စာ joint operation တွေလည်းပို့ပြီးတော့တိုးတက်လာတယ်လို့ပြောလို့ရတယ်နောက်တစ်ခုကြတော့အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးတော့ဒီ operation နဲ့ပတ်သက်ပြီးတော့အားလုံးကဗာလေရန်သူက surprise you know အားလုံးငိုက်မိသွားတယ်ပေါ့နော်အဲ့ဒီဥစ္စာဘာကြောင့်လဲဆိုတော့ဒီ operation security offset လို့ခေါ်တယ်အဲ့ဒီဥစ္စာကလည်းတိုးတက်လာတယ်လို့ပြောလို့ရတယ်ဆိုတော့ကျမအနေနဲ့ဒီကျမအနေနဲ့တော့ drone ဟုတ်တယ် drone technology သူတို့လုံနိုင်တာအရန်တော်တယ်ဒါပေမဲ့ကျမ impress ဖို့ဖြစ်တာကအဲ့ဒီ၃ချက်ဟိုနည်း intelligence operation joint operation and operation security offset အဲ့ဒီဥစ္စာတိုးတက်တယ်ဥစ္စာကျမတော်တော်ဗာလဲ impressed ဖြစ်ဟုတ်ဟို jumper တွေလုထားတယ်ကျွန်တော်အဲ့ဒါကိုဆိုတော့မိပြဲတဲ့အချိန်လာမလို့ဘယ်လိုထင်လဲဗျာဒီသူတို့ဟိုဟာအခုလို့ဖန်ထားလာပဲလေဘယ်လိုဖြစ်ပြီးတော့လောသွားလဲပေါ့ January อ่ะဒီ24နာရီအများလုံးလို့မရဘူးလေဆိုတော့သူတို့ဖွင့်တဲ့အချိန်ရှိမယ်ပိတ်ထားတဲ့အချိန်ရှိမယ်ဆိုအဲ့ဒီဥစ္စာလဲ intelligence operation နဲ့ပတ်သက်တယ်သူဆိုဒီဘက်ကနေပြီးတော့ဘယ်အချိန်မှာဘလို့သူတို့ဟိုနေဒီဟိုဗာလဲ jammer တွေဖွင့်တာလဲဘယ်အချိန်မှာပိတ်ထားလဲနောက်ပြီးတော့ jammer တွေရဲ့ frequency တွေကဘာလဲ frequency မတူလို့ရှိလို့ရှိရင်လဲ jammer တွေရှောင်သွားလို့ရတယ်လေ jammer တွေရှိပေမဲ့ frequency ကမသိဘူးအဲ့လိုမျိုးတွေလုံဟိုဗာလဲလုံနာဒီဥစ္စာလဲ intelligence နဲ့ပတ်သက်တယ်
ရန်သူအကြောင်းကိုပို့ပြီးတော့အဲ့ဒီဥစ္စာတွေလုံနေရပူတိလာလေလေပူရှောင်လို့ရလေလေပူရဲ့ကိုရဲ့တိုက်ခိုက်တဲ့ဥစ္စာပို့ပြီးတော့ထိလာလေလေဆိုပါတော့အကယ်၍အာကိုကဒီ drone ပစ်လိုက်တယ်ဒီအဆောက်အဦကဘာမှလူလည်းမရှိဘဲနဲ့ပစ်လိုက်တဲ့ဥစ္စာဟုတ်တယ်ထိတော့ထိတယ်ဒါပေမဲ့ impact ကတော့လောက်လောက်မရှိဘူးဒါပေမဲ့အဲ့အဆောက်အဦထဲမှာဘယ်အချိန်မှာဘယ်သူလာနေပြီးတော့ဘယ်လိုလုပ်နေမလဲအဲ့ဥစ္စာပို့ပြီးတော့ထိလာလေလေကို target ကပို့ပြီးတော့ value you know ပို့ပြီးတော့တန်ဖိုးပို့ပြီးကြီးလာလေလေ impact ကပို့ပြီးတော့များလာလေပေါ့ဒါကြောင့်မလို့ intelligence operation ကပို့ပြီးတော့ကျွန်မအတွက်သူတို့ intelligence operation နဲ့ပတ်သက်ပြီးတော့အတိုးတက်လာတဲ့ဥစ္စာပို့ပြီးတော့ impressive ဖြစ်တယ်လို့ကျွန်မယူဆอ๋อโอเคโอเคนี่ปีတော့มาတော့หลูถี่ตาไม่จำมีเนาะคุณนี่โหเมนမြို့มาတော့โหစစ်ကောင်စီဥက္ကဋ္ဌရောက်နေတဲ့အချိန်မှာပြည်တော့အထူးသဖြင့်မော်လမြိုင်မှာတော့ထီးသွားတယ်လို့ကြားရတယ်ဗောနော်ကျွန်တော်တို့ကော်ဖန်တော့မဖြစ်ဘူးဆိုတော့ကကြတော့ဟိုဒရုန်းပေါ့ကျွန်တော်တို့ကဒရုန်းကဒီနိုင်ငံတကာမှာတိုက်နေဟိုတိုက်ခိုက်ရေးဒရုန်းနဲ့တော့မတူဘူးလေယူကရိန်းတို့မှာသုံးတာတမျိုးအခုကျွန်တော်မှကျွန်တော်တွေ့တာဒီကင်မရာဒရုန်းရှိတယ်ဗျာပြီးတော့ကျွန်တော်ငယ်ငယ်ကဟိုဟိုစကူဟိုလေးပြန်လှောတယ်လို့မျိုးလေအဲ့အဲ့ဒါလေးပဲရှိတယ်ဆိုတော့ဘယ်လိုဟိုအများနားလဲဘယ်လိုဘယ်လိုရှိတယ်ပြောလို့ရတယ်အခုဘာကသုံးတယ်တို့လေ drone technology နဲ့ပတ်သက်ပြီးတော့ကျမကဒါကျမရဲ့ expertise မဟုတ်ဘူးကျမရဲ့ကျွမ်းကျင်မှုတစ်ခုမဟုတ်ဘူးနောက်ပြီးတော့ဒီ drone တွေကလည်းသူတို့သုံးထားတဲ့ drone တွေကတကယ် military grade drone တွေဟုတ်တာမဟုတ်သူက commercial လုပ်တဲ့ဥစ္စာကိုယူသုံးပြီးတော့အဲ့ဒီဥစ္စာ modify လုပ်တဲ့အခါကျတော့သူတို့ပိုင်းသူ but do yourself on a DIY hadi drone တွေဆိုတော့အဲ့ဒါပြောရတာခက်တယ်ဒါပေမဲ့သူတို့ဒီလောက်လောက်ဟိုဗာလေတီထွင်နိုင်တယ်ဒီလိုမျိုး modify လုပ်နိုင်တယ်ဆိုတဲ့ဥစ္စာလည်းတော်တော်ဟိုနေချီချူးစရာကောင်းတယ်အဲ့လိုပြောလို့ရပါတယ်ဒါပေမဲ့ကျမအနေနဲ့တယောက်ကတော့ကျမကတော့ drone technology နဲ့ပတ်သက်ပြီးတော့ဒါကျမရဲ့ expertise တော့မဟုတ်ပါဘူးကျွမ်းကျင်မှုတစ်ခုမโอဟเคုတ်ดပูါรถเทรนเนอร์ไอ้โดรนมาပဲโบวีตับบีทีไตได้ครั้งเดียวตลอดเลยทียောက်เลยทีละตลอดปลาตัวละหุบเป้อ่ะสออย่างเงี้ยเราไม่รู้เปล่ามั้ยกู290စစ်ကောင်စီစစ်တပ်သမိုင်းမှာဒီလိုမျိုးသူတို့ပဲလေရင်နဲ့ကျင်းတာဒီဖက်နေပြီးတော့လေဘောနေလာတဲ့ဟာသူတို့မကြုတ်ဘူးလို့ပြောတယ်ဗျအဲ့ဒါကတော့ဒီဖက်အာသာချက်ပဲအဲ့ဒါ ਈ ပေါ့ဒီစစ်တပ်ဘက်ကသူတို့ကဒီဥစ္စာတွေကိုနားမလည်လိုက်တာကျမအများအားစတွေကပြောနေပဲ operating environment ကပြောင်းသွားပြီเนาะဒီမှာပတ်ဝဒီမှာဒီ operating environment ဆိုဘယ်မှာလို့ပြောမလဲတော့မသိဘူးဒအီဲစင်မြေခပစ်ြင်ကးပေါ့ဟိเนုาကะျင်းလို့ပြောရမယ်ဟုတ်ဟစုင်တ်မြကေဲ့ပြင်းခခစ်ြင်ကးပြင်းမဟုတ်ပပြါောင်းมาโอเคโอเคပြန်ပြောပါโอเคမဟုတ်လေအဲ့တော့အရင်ကဆိုဒီလိုရင်ဆိုင်မဲ့တိုက်တယ်လက်လက်ကြီးနဲ့ပြင်မယ်ဒီလိုပဲရှိတော့သူကစတားကဒီဖက်လူတွေပဲလေရင်ကြောက်နေရတယ်စတားလူတွေကသူအပေါ်ကလာတာကိုမကြောက်ဘူးလေအဲ့ဒါဆိုအခုတော့ပြောင်းသွားပြီဟုတ်ကဲ့ပြောင်းသွားပြီဘာလို့ဆိုဒီ technology တွေကအများကြီးပဲ on the market ပေါ့နော်ဒီခုနပြောသလိုပဲ commercial grade တွေက လွယ်လွယ်ကူကူနဲ့ဝယ်လို့ရတယ်နောက်ပြီးတော့ကလေးတွေကလည်း technology နဲ့ပတ်သက်ပြီးတော့ပေါ့နော်အရင်ပဲတီထွင်နိုင်တယ်သူတို့ဘယ်လိုမျိုးပြန်ပြီးတော့တီထွင်ပြီးတော့ပြန်ပြီးတော့ဟို adapt လုပ်နိုင်ကြတယ်သူတို့မှလေဆိုတော့အဲ့ဒါတွေကလည်းဒီအသွင်ပြောင်းသွားတာပေါ့နော်ဒီ operating environment ရဲ့အသွင်ပြောင်းသွားတဲ့ဥစ္စာကြီးထဲမှာရှိတယ်အဲ့ဒီဥစ္စာကိုစစ်တပ်ကနားမလဲဟုတ်စကစ်ဲ့တပ်ကနားနောက်ပြီးတော့ဒီဘက်ကကြတော့ဒီတော်လှန်ရေးဘက်ကအရင်ပဲ adaptable ဖြစ်တယ်ခဏဒီစစ်တိုက်တဲ့အခါမှာဒီကြိုက်တဲ့ဒီတစ်ဖက်ကပို့ပြီးတော့ရန်သူတွေကိုပို့ပြီးတော့ adaptive ဖြစ်တယ်ပို့ပြီးတော့မြန်မြန်ပြောင်းနိုင်တယ်ဆိုလို့ရှိရင်အဲ့ဒီဥစ္စာလည်း advantage တစ်ခုပဲအဲ့ဒီဥစ္စာအားသာချက်တစ်ခုဆိုတော့ဒီဘက်ကကိုဘက်ကစစ်တပ်ဘက်ကကြတော့သူတို့ top down เนาะသူတို့မှာ command and control one to chain of command ရှိတော့ရှိတယ်ဒါပေမဲ့ဒီလိုမျိုးတိုက်ပွဲမှာကြတော့ chain of command ကအရန်ကြာနေဒီဘက်ကကြတော့ more distributed ပေါ့เนาะ joint command လို့မျိုးနဲ့လုတ်သွားတဲ့အခါကြတော့သူတို့က adapt လုတ်တာမြန်တယ်တစ်ခုခုလုတ်ဖို့ဆိုမြန်မြန်ဆန်ဆန်လုတ်လို့ရတယ် so speed ကပို့ပြီးတော့မြန်တယ်ဆိုအဲ့လိုမျိုးတွေပေါ့အဲ့လိုမျိုးတွေကိုချားသွားတဲ့အခါမှာလည်းဒီဥစားဒီတော်လန်ရေးဘက်ကိုပို့ပြီးတော့ဟိုဗာလဲ advantage ကျောင်းသွားဗရာောလဲမော်ဒန်မော်ဒန်ဗတာက်နိုလော်ယီပြောတာဒီပဲဟုတ်ပဲဟုတ်ပဲသမယိုးကြပါလားရှေ့ရှေ့ကနင်းတိုင်းပဲသွားတော့စတန်အဲ့လိုပြောပေါ့ဟုတ်ကဲ့ဗျနောက်ကျွန်တော်မေးချင်တာအများစိတ်ဝင်စားတာပေါ့နော်ကျွန်တော်တို့အခုမြဝတီတိုက်ပွဲပေါ့ဆိုတော့ကျွန်တော်မေးချင်တာအရင်ကျွန်တော်တို့အခုဆိုတေးပညာနှစ်ခွန်ပဲစားတော့ပေါ့နော်ကျွန်တော်တို့6လမှာမြင်ရတာကဒီဘယ်လိုခေါ်လဲဂျားလေဖွဲ့ဆိုတာမရှိဘူးလေဟိုရှမ်းမြောက်မှာရောပြည်မှာရောရှမ်းမြောက်မှာရောရခိုင်မှာရောကချင်မှာရောအခုကရင်မှာကြတော့ကျွန်တော်တို့က
ဒီအရင်ကပြင်တဲ့ချာစား BGF ပေါ့နော်အခုတော့ပြင်နေတယ်ဆိုပြီးတော့ရပ်ဝတီထိတာရှိတယ်ဗျာဆိုတော့အဲ့လိုဂျာနေနိုင်ငံကစစ်မျက်နှာမှာဘယ်လိုရှိတော့ဂျာနေဖွဲ့ရှိတော့ဟိုမြဝတီတော့ဘုံမကျဲသေးဘူးပေါ့လောလောဆယ်ဟိုထိတာနေတာပေါ့ဆိုတော့ဟိုကောင်းလားပိုဆိုးစီလားဘယ်လိုများမြင်လဲဂျာနေအဖွဲ့နော်ဂျာနေအဖွဲ့ဆိုနှစ်ခုအလဲမှာရောက်နေတာ right ကိုယ့်ဘက်ကိုရောက်လာအလုံး100%ရောက်လာလို့ရှင်တော့ပိုကောင်းတာပေါ့နော်ဒါကတော့အကောင်းဆုံးပေါ့ဒါပေမဲ့ဂျာနေပြီးတော့ကိုယ့်ဘက်ကို100%မဖြစ်သွားတဲ့အခါကျတော့လေအဲ့ရတော့မဆိုးဘူးပေါ့ဆိုဂျာနေဆိုအလဲမှာဖြစ်နေဒါပေမဲ့အဲ့ဂျာနေတဲ့လူကိုကိုယ့်ဘက်ကိုဘယ်လိုရောက်အောင်ဆွဲဆောင်ရမလဲဆိုတဲ့ဥစ္စာဒါ operation တစ်ခုပဲအဲနောက်တော့ဂျာနေတဲ့လူတွေကလည်းအများအားဘယ်ဘက်ကနိုင်မလဲဆိုတာသူတို့အများအားကြည့်နေတယ်။နိုင်တဲ့ဘက်ကိုသူတို့ကခုံချမှာ right ဆိုတော့ကိုယ့်ဘက်ကလည်းဒီဥစ္စာနိုင်နေပြီဟဲ့ဆိုတဲ့ဥစ္စာသူတို့နားလည်အောင်ပြောတဲ့ဥစ္စာလည်းကိုယ့်ရဲ့ဒီဥစ္စာသူတို့ဆွဲဆောင်မှု operation တစ်ခုပေါ့ right ဆိုတော့ကျမအနေနဲ့ပြောတာအခုချိန်မှာဂျာနေတာကဟိုဘက်ကိုရောက်သွားမယ်အစားဒီဘက်ဂျာနေတဲ့ဥစ္စာပိုကောင်းတယ်ဒါပေမဲ့ကိုဂျာနေတဲ့လူကိုဘက်ကိုရောက်အောင်ဘယ်လိုဆွဲဆောင်ရမလဲဆိုတာအဲ့ဒါ operation တစ်ခုနဲ့ view ကကြနဲ့လုပ်ဖို့လိုအပ်တာပေါ့ဟုတ်နည်းနည်းမတူဘူးပေါ့နော်ကျွန်တော်ဂျာနေတော့ War UWSA လဲမြောက်ပိုင်းမှာရှေ့မြောက်မှာဖြစ်တော့သူလဲဂျာနေတယ်လို့အခုဒီလဲဂျာနေတယ်လို့ပြောလို့ရတာဒါပေမဲ့ဘယ်လိုခေါ်မလဲနည်းနည်းထိချွတ်နေမှုနဲ့အင်အားကတော့မတူဘူးပေါ့အဲ့လိုနည်းနည်းတော့ကွာမယ်လေ UWSA နဲ့ကျွန်တော်အခုလက်ချဟာုတတ်ော့ကဲအဲ့ဒီအောင်ချင်ပြောပါဂျာနေတယ်ဆိုတာကတော့ဟိုခုနပြောသွားတယ်ဟိုဘက်ကို100%မရောက်သွားတာလေတော့ပိုကောင်းတာပေါ့ဒါပေမဲ့အဲ့ဂျာနေကနေကိုယ့်ဘက်ကို100%ပြန်ပြီးတော့ရောက်လာကိုယ့်ဘက်ကိုအားလုံးရောက်သွားအောင်အတွက်ကတော့ဒါလုပ်ဖို့လိုပါတယ်ဆိုတော့အခုအဲ့မြဝတီပဲကျွန်တော်တို့ခုနကတော့ကျွန်တော် drone ဟိုဟာပြောပြီနော်အခုသမီးတို့ကြာပဲသူစစ်တပ်ကတက်လာတာကိုဆက်ပြီးတော့သူတဲဖို့မြဝတီကြာသွားပြီမှာသူတို့ဆက်ရအောင်ကြိုးစားမယ်ဆိုပြီးတော့ဟိုကျွန်တော်တို့တမန်ကောင်းကားလားမသိမော်လမြိုင်နေပြီးတော့ဖမ်းအားနေပြီးတော့ကွန်ကရစ်ရောင်းနေပြီဗျာတက်လာတယ်ဒီဖက်ကလည်းဖြတ်တယ်ဆိုတော့ကျွန်တော်အဲ့သူတို့ဟိုမှာလေရင်လည်းပါတော့သူအော်စစ်ကြောင်းသွားအပေါ်ကလေရင်လည်းဒီလိုလာတာဒါပေမဲ့သူတို့ရှေးမတိုးနိုင်ဘူးကြားရတယ်ဗျာကျွန်တော်မေ့ချင်တာအဲ့သူတို့ရဲ့စစ်တပ်ရဲ့ဒီလေရင်ရဲ့လနဲ့ကြီးရေပေါ့နော်မြေပြင်ကတော့သူတို့ပမရိုးကြရိုးရိုးကတော့မရတော့ဘူးဆိုတော့ရေချောင်းကလည်းဖမ်းမရှိဘူးအဲ့ဒါလေချောင်းနဲ့ဒီလနဲ့ကြီးပစ်ကူပေါ်မှာသူတို့အရင်ကြားသွားလာပြီသူတို့စွန့်ရဘယ်လိုမြင်လဲဟုတ်ကဲ့တနေရာနဲ့တနေရာဒီ forces တွေอ่ะပေါ့เนาะဒီ army forces တွေอ่ะတနေရာနဲ့တရနေရာရွှေ့ပြောင်းသွားတော့မယ်ဆိုလို့ရှင်အဲ့ဒီဥစ္စာအရင်ပဲအားနေတဲ့နေရာရောက်သွားတယ် vulnerable ပေါ့เนาะဒါ vulnerable ဖြစ်တယ်ဖြစ်တဲ့အခါမှာအဲ့ဒီဥစ္စာဒီကိုက vulnerable ဖြစ်သွားလို့ရှင်တရန်သူအတွက်ကအခွင့်အရေးတစ်ခုပဲ and အဲ့ဒီဥစ္စာအခွင့်အရေးကိုသုံးပြီးတော့ပေါ့เนาะဒီဥစ္စာဆိုလို့ရှင်ဒီတော်လှန်ရေးဘက်ကအဘက်တော်သားတွေကမရရတဲ့နည်းနဲ့သူတို့ကိုဟိုဗါလေရက်တန်နေအောင်အများအားလုပ်နေတယ်ဆိုတော့အခုချိန်မှာတော့သူတို့ဘလို့မှမဖြတ်နိုင်သေးဘူးမဖြတ်နိုင်သေးဘူးကျမပြောရဲအဲကာဗာရှိပေမဲ့နော်အောက်ကဟိုဗါလေတကယ်သွားနေတဲ့လူတွေကလည်းဟိုနည်း capability မရှိဘူးဆိုလို့ရှိလို့ရှိရင်သူတို့ရှေ့မတိုးနိုင်အဲနောက်ပြီးတော့သူတို့အောက်မှာလည်းဒီဥစ္စာဟိုတို့ online ရေးဘက်ကလည်းဗျူဟာကြကြနေပဲသူတို့ကိုတန့်ထားနိုင်တယ်ဆိုတော့လေဘာအဲ့ဒီမှာဘာသွားတွေ့လဲဆိုတော့ဒီဟိုနေမြပင်ဒီဥစ္စာလည်းနှစ်ခုကဒီဥစ္စာပူးပေါင်းဆောင်ရွက်မှုတစ်ခုပဲပူးပေါင်းဆောင်ရွက် joint operation ပေါ့နော်အဲ့ဒီဥစ္စာကလည်းအရန်ကောင်းလာတယ်လို့တွေ့ရတယ်ဒီဘက်ကမြဝတီကင်နာတာတွေက one force you know force တစ်ခုနောက်တစ်ခုမှာဟိုမှာကြတော့ဒီမှာမရအောင်မချီတက်နိုင်အောင်တားရတဲ့ force တွေကလည်းတခုဆိုသူတို့အဲ့မှာနားလည်မှုနဲ့ဒါ joint operation လုပ်ထားတယ်ဆိုတော့လေအဲ့ဒီဥစ္စာလည်းဒီကျမတို့ရဲ့ဒီဒီတော်လိုင်းရေးဘက်တော်သားကြီးပေါ့နော်ပူပေါင်းဆောင်ရွက်နိုင်တဲ့ဥစ္စာကိုပူပြီးတော့ပြလာဆိုကျမအများအားပြောတယ်ပူပေါင်းဆောင်ရွက်လာလို့ရှိရင်ဒီတော်တော်ခက်ခဲတဲ့ဥစ္စာတွေကိုကျော်လွှားနိုင်ပြီးတော့ဒီ you know အောင်မြင်မှုကိုရနိုင်ဆိုတော့ဒီဥစ္စာတွေကတက်သေးပြီးပြရတယ်ကျမအများအားပြောနေတယ်ပူပေါင်းဆောင်ရွက်မှုဆိုတဲ့ဥစ္စာအခုဒီတက်သေးဒီအောင်မြင်မှုတွေကတက်သေးပြရနေတာပေါ့